ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးအတွက်တက်ဆက်ပေးနေတဲ့ကျမရဲ့ညံစန်းအစီအစဉ်ရဲ့တက်ဆက်မှုကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ကျမရဲ့ညံစန်းအစီအစဉ်ကိုတော့အပတ်စဉ်တိုင်းရဲ့တင်းနှင်းလာနေရနေပြီးတော့တောက်ကြနေမှာတက်ဆက်ပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်ကျမရဲ့ညံစန်းအစီအစဉ်တက်ဆက်မှုမှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်နေ့စဉ်ပွားမှာအသုံးဝင်ပြီးတော့အကျိုးရှိစေမယ့်ကျမရဲ့နဲ့သက်ဆိုင်တဲ့အကြောင်းအရာတွေဗဟုသုတတွေကိုဝေမျှပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါတယ်ဒီကနေ့အစီအစဉ်အတွက်အားလုံးနဲ့အတူတူဆရာမလည်းပဲဆင်သင့်ဖြစ်နေပြီဆိုရင်တော့ဒီလေအစီအစဉ်အခုပဲစတင်ချင်ပါတယ်ရှင်ကျမမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ပရိသတ်ကြီးနှုတ်ဆက်ပေးပါပရိသတ်များအားလုံးမင်္ဂလာပါကျမနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ကျမညဉ့်စန်းအစီအစဉ်ကနေပြီးတော့ကျမနဲ့ပတ်သက်တဲ့ပုဒ်တရားတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ရှင်ကျမညဉ့်စန်းအစီအစဉ်ရဲ့ဒီကနေ့တင်ဆက်မှုကနေပြီးတော့အားလုံးအတွက်မျှဝေပေးတော့မယ့်အကြောင်းအရာတစ်ခုကတော့အထူးသဖြင့်ကတော့အိမ်တော်ရှင်စုံတွဲတွေဒါစုံတွဲတွေခြားထဲမှာဆိုလို့ရှိရင်မဖြစ်မနေနဲ့တည်ထားတဲ့အကြောင်းအရာတစ်ခုဖြစ်မယ်လို့ထင်ပါတယ်။ဒီအကြောင်းအရာကတော့ကလေးမရတာနဲ့ပတ်သက်ပြီးတော့ဒီကနေ့မှာဆရာမအနေပြီးဆွေးနွေးပြီးတော့မှာဖြစ်ပါတယ်။ဒါဆိုရင်ဆရာမရဲ့ပထမဦးဆုံးအနေနဲ့ပေါ့နော်။ကလေးမရတာဆိုတာကဘလို့အနေထားလဲ။ဘာကြောင့်ဖြစ်ရလဲပေါ့နော်။ဒါလေးကိုပထမဦးဆုံးအနေနဲ့သူ့ရဲ့အကြောင်းရင်းနဲ့ကနေစပြီးတော့ပြောပြပေးပါအောင်ရှင်။ကလေးမရဘူးဆိုတာကတော့ပုံမှန်ပေါ့နော်။တနည်းကာကွယ်မပါပဲတူနေပင်မဲ့လေကလေးမရတာကိုကလေးမရလို့ပြောတာပေါ့နော်ပုံမှန်ဒီကလေးရဖို့အတွက်ဆိုရင်အမျိုးသမီးရတအုပ်ကြွေရတယ်ပြီးတော့အမျိုးသားတုပ်ပိုးနဲ့ပေါင်ရတယ်အဲ့ဒီမျိုးအောင်နဲ့တအုပ်လေးရပြီးတော့တအိမ်မှာသွားကတ်ရတယ်ပေါ့နော်ဒီလိုမျိုးအစီအစဉ်တွေမှာတခုခုချိုးရင်းချက်ဖြစ်သွားတယ်ဆိုရင်ကလေးမရတာမျိုးတွေဖြစ်စေနိုင်တာဖြစ်ပါတယ်ဟုတ်ဆရာမဒါဆိုလို့ရှိရင်ဒီကလေးမရခြင်းပေါ့နော်သူ့ရဲ့အကြောင်းရင်းကိုလည်းအခုဆိုလို့ရှိရင်သိသွားတဲ့အခါမှာသူ့ရဲ့လက္ခဏာလေးပေါ့နော်ဘယ်လိုလက္ခဏာလေးဆိုလို့ရှိရင်တော့ကိုကဒီလက္ခဏာလေးကြီးခံစားနေရပြီဆိုရင်ဒါတော့ငါကလေးမရနိုင်တဲ့လက္ခဏာဆိုပြီးတော့အဲ့လိုကြိုသိရနိုင်တဲ့အနေအထားမျိုးတွေရောရှိလားရှင်ဒီကလေးမရဘူးဆိုတာလက္ခဏာထူးထခြားတော့မရှိဘူးအမျိုးသမီးတွေဆိုရင်ဒီယာတီပေါ့နော်တလားတခါယာတီမမှန်တာယာတီလာတဲ့အချိန်မှာသွေးစင်းများနေတာယာတီလာတဲ့အချိန်မှာအရန်နာတာဆိုရင်ဒီတိတ်နေမှာအလုံးကျိတ်ဖြစ်နေတာလားဒါမှမဟုတ်သားဥကပုံမှန်မဟုတ်တာလားအစရှိသည့်ဖြစ်ခံမှန်းလို့ရတယ်ပေါ့နော်ဒီအမျိုးသားတွေဆိုလည်းဒီတုပ်ပိုးကအရေးအတွက်နည်းနေတာတုပ်ပိုးပမာဏနည်းနေတာအစရှိသည့်တို့ပဲကြည့်လို့ရပါတယ်ရှင်ဩဟုတ်ကဲ့အဲ့တော့ကလေးမရတာဆိုတော့ပြီးတော့ဒီမျိုးရိုးနဲ့ရောစိုက်မလားမသိဘူးနော်ဟုတ်ဒီကလေးမရတော့မျိုးရိုးနဲ့ကတော့ percentage နည်းတယ်ပေါ့နော် percentage အနည်းငယ်ပဲဆိုင်တာဖြစ်ပါရှင်ဟုတ်ဒါဆိုရင်အရင်ဟိုမျိုးရိုးမှာရှိခဲ့လို့ကလေးမရတဲ့သူတွေရှိခဲ့လို့ကိုကအရင်စိတ်ပူရတယ်ဆိုရင်အနေထားမျိုးတော့မဟုတ်ပါတော့နော်ဒါပြီးတော့ဒီကလေးမရဘူးပေါ့နော်ကလေးမရဘူးဆိုတာကဖြစ်ဖို့အတွက်ကြတော့ဒါလူတိုင်းနှိပါပေါ့နော်ဒါစိတ်ပူရတဲ့အရာပေါ့ဘာလို့လဲဆိုတော့ကိုကအခုနဆရာမပြောသလိုလက္ခဏာလည်းအရင်ထူမရှိတဲ့အခါကြတော့လေဖြစ်ဖို့ရာခိုင်နှုန်းကရောအဲ့လိုမျိုးလွယ်လွယ်ကူကူဖြစ်နိုင်လားပေါ့နော်ဒီကလေးမရဘူးဆိုရင်ပေါ့နော်တစ်နှစ်ထိတားဆီးမတုံးဘူးအကောက်ွယ်မယူဘဲနဲ့အတူနေပေမဲ့ကလေးမရဘူးဆိုရင်နောက်ထပ်ပြီးတော့ twin ကြည့်လို့ရရပါတော့ထပ် twin ကြည့်ရဆိုရင်နှစ်နှစ်သုံးနှစ်လောက်ဆိုရင်အများစုကကလေးရသွားတတ်ပါတယ်အဓိက तू ကစိတ်ဖိစီးမှုများရင်လည်းကလေးရနိုင်မှုကနည်းတယ်ပေါ့နော်အဲကြောင့်မို့စိတ်ဖိစီးမှုကိုလျှော့ပြီးတော့ပေါ့နော်ထပ်ပြီးတော့ twin ကြည့်တယ်ဆိုသုံးနှစ်အတွင်းမှာရနိုင်ချေက65ရာခိုင်နှုန်းထိရှိနိုင်ပါတယ်ရှင်ဩဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တချို့တွေကြာတစ်နှစ်လောက်မှမဖြစ်နိုင်ဘူးဆိုပေမဲ့သုံးနှစ်လောက်မှတော့ထပ်ပြီးတော့ကြိုးစားရင်တော့ဖြစ်နိုင်တာပေါ့နော်ဟုတ်ပါတယ်ရှင်အခုဒီကနဦးအနေနဲ့ပေါ့နော်နည်းနည်းလေးထပ်ပြီးတော့ပြောပြပေးလို့ရမှာဒီကလေးမရချင်းကိုထပ်ခွဲလိုက်မယ်ဆိုအမျိုးသားကြောင့်လည်းဖြစ်နိုင်နေတော့အမျိုးသမီးကြောင့်လည်းဖြစ်နိုင်တာ哦အမျိုးသားကြောင့်ဆိုရင်ဒီအမျိုးသားတုပ်ပိုးနဲ့ဆိုင်နေအမျိုးသားတုပ်ပိုးရဲ့ပမာဏနည်းတာလားဒီလှုပ်ရှားမှုတွေနည်းနေတာလားပုံစံတွေမှားနေတာလားပြီးတော့ကြာတော့ဒီကပ်ပဲ့အိမ်မှာပြဿနာတခုခုဖြစ်နေရလားဒီမှာဝေးစီမှာပြဿနာတခုခုဖြစ်နေရလားဟော်မုန်းချိန်တွေကဟိုမုန်းချင်တွေကြောင်းလာပေါ့နော်အစားရှိတဲ့ပြည်အမျိုးသားမှာစစ်ဆေးဖို့တွေလိုတယ်ကြောင်းရင်းရှာဖို့လိုတယ်အမျိုးသမီးမှာလည်းကြောင်းရင်းနေရှာဖို့လိုတယ်အမျိုးသမီးမှာဆိုရင်တော့အမျိုးသမီးရဲ့ဒီတာဖွားအင်္ကာတွေဖြစ်တဲ့ပေါ့နော်တဲ့အိမ်လေးပြီးတော့ကြာတာဥအိမ်လေးတွေပြီးတော့ကြာတော့တာဥပြုံလေးအစားရှိတီမှာပေါ့နော်တခုခုများချိုးရင်းချက်တွေရှိလားဆိုတော့စစ်ဆေးကြည့်ဖို့လိုအပ်တယ်ပေါ့နော်အော်ဟုတ်ကဲ့ပါအဲ့တော့ဆိုလဲဒီပထမဒါပထမတစ်ပိုင်းမှာဆိုလို့ရှင်တော့ကလေးမရတဲ့အကြောင်းရင်းပေါ့နော်ဘာကြောင့်ကလေးရတယ်ဆိုတာကဘယ်လိုမျိုးကြောင့်ဖြစ်ပေါ်လာလဲပြီးတော့ကလေးမရခြင်းရဲ့အကြောင်းရင်းကိုလည်းပြဿနာတွေနေနဲ့ဒါခြုံငုံပြီးတော့အသိသွားတယ်လို့ထင်ပါတယ်ပြီးတော့နောက်တစ်ခုကကြာတော့လက္ခဏာကတော့အရင်ထူပြောင်းလဲသွားတာမျိုးတွေမရှိဘူးဒါကြောင့်မလို့နောက်ပိုင်းကြာလို့ရှင်ဆိုလဲဒီအမျိုးသားနဲ့အမျိုးသမီးနဲ့ကွာခြားရဲ့ပုံစံလေးတွေပြီးတော့အကဲရွတ်ဒါဖြစ်လာခဲ့ပြီဆိုလို့ရှင်လဲဘယ်လိုစစ်ဆေးမှုတွေလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဆွေးနွေးပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်အဲ့တော့ဒုတိယပိုင်းအစီအစဉ်ကိုလည်းဆက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်
Jemaah yang sangat sihat dan semuanya duduk awal ni biar pelik tu sulai pare. Dah solusi yang sulai kuna biar ke dah mana dah amio tane amio demi ye kuasa mui jauh sebiar seni tamat cepai. Lepas tu di kelimaya naya ye jauh yang di ne pada biar mana amio tane amio demi peluri tapi ye kuasa mui seni melayu sulai aku sama kuna teh nenek libu biar jaja biar pelik seni biar awal. Okay di kelimaya aku sulai amio tane amio demi bawa mudi ye mana tu tapi seni tu apa nama tu ada juga bawa mudi ye amio demi ye sulai ada tungsi jauh lah dalam kau di amio tane sulai ada เลี้ยงจะจ่อลาบิส่วนมีบ้านไหนมัวจ่าลาเลยปะเนาะแต่อยู่แบบมูดีเนาะทุกคนจะกู้เลี้ยงบ่มูดีเนาะมีตาเอามีตามีก็กู้เลี้ยงยังว่านี่เลยส่วนมีบ้านไหนมูจ่าเลยแต่มาบ่มูดีมีตามีเลยส่วนสาเรียช่อสาเรียกู้เลี้ยงเนี่ยยังช่อชาเลยปะเนาะกู้เลี้ยงเนี่ยยังเนี่ยเป็นบ้าป้าเลยส่วนที่เคลียร์ยานไหนมูเนี่ยรำอยู่ที่ใดเนี่ยแล้วทุกคนจะเลี้ยงยังไงปะเนาะเลี้ยงเอาพิจารณาลูกเดียวส่วนมีบ้านมัวจ่าไหนเนี่ย ใช่พี่สิมัวเลยที่มีบ้านมูเนี่ยตั้งใจเนี่ยบ่เนาะใช่พี่สิมัวยามยานี่เลยส่วนเลยมีบ้านไหนส่วนนี้จ้าไหนเนี่ยพี่เอานักกว่ายี่จีอะที่มีตาเลยส่วนสั่งเลยตาตาเลยเยอะตาตาเลยที่ฮอร์โมนซีเลยบ่เนาะเทสโทสเตอโรนส่วนเลยฮอร์โมนซีเลยต้องนี่เลยส่วนเลยตัวมีบ้านไหนมูเลยจ้าไหนเนี่ยแล้วยี่จีเราบ่เนาะมีตาเลยมาส่วนที่เวซี่บ่เนาะเวซี่เราก็ไปไอ้กูปูแทนเนี่ยที่ดามยาเลยส่วนตัวต้องปูทั้งมูเลยเนื้อตัวไหนเนี่
yoga ชินิဖြစ်တဲ့သွေးတိုး yoga ဒီစီချို yoga အစားရှိသည့်ဖြစ်ရှိတယ်ပြီးတော့ဒီဆေးတွေပေါ့နော်တချို့ဆေးဝါးတွေကလည်းမျိုးပွားမှုနဲ့သက်ဆိုင်နေပါတယ်ရှင်ဟုတ်အဲဆရာမပြောနေရင်လည်းခုနကတခါကြီးလေ့ကျင့်ခန်းအပြင်းထန်လုပ်တဲ့သူတွေမှာဆိုရင်မျိုးပွားနှုံကြရလို့ပြောတော့လေသူလည်းတစ်ချက်သွားပြီးတော့တတိယဟိုအရန်ယူဒီ walk out ကိုအရန်လိုက်စားတဲ့သူတွေအတွက်ကြတော့ရောဒီဟာကတက်ရောက်မှုကဘယ်လိုမျိုးရှိမလဲပေါ့နော်ဟုတ်ဒီ walk out ကိုအဓိကဟိုအရန်လုပ်တဲ့အခါမှာသူကကိုယ်လေးချိန်ပေါ့နော်ကိုယ်ပုံမှန်ကိုယ်လေးချိန်က BMI တွက်တာဟုတ်ကဲ့ရှိသင့်ရှိထိုက်တဲ့ကိုယ်လေးချိန်ရှိဖို့အတွက်လိုအပ်တယ်အကယ်၍ရှိသင့်ရှိထိုက်တဲ့ကိုယ်လေးချိန်ထက်နည်းသွားတယ်ဆိုရင်ဒီတဘာဝကဒီကလေးမရအောင်လို့ပေါ့နော်ကလေးမယူဖြစ်အောင်လို့ဒီလိုဖန်တီးတဲ့သဘောပေါ့နော်ပုံမှန်ကိုလေးချင်းရှိတယ်ဝက်ကောက်လုံးမယ်ဆိုပုံမှန်ရှိသင့်ရှိတတ်တဲ့ကိုလေးချင်းဖြစ်အောင်ဆိုရင်တော့ဒီကလေးရနိုင်မှုဟန်တာရတော့မရှိဘူးပေါ့နော်ဩဟုတ်ကဲ့ပါဟုတ်ကျွန်တော်အဲ့ဒါဆိုလို့ရှိရင်ဆက်လက်ထပ်ပြီးတော့သိချင်တာကခုနကတော့ပြောသွားတဲ့ထဲမှာတော့ပါတော့ပေါ့နော်အဲ့တော့ဒီလိုကလေးမရနိုင်တဲ့ဖြစ်ရမျိုးတွေကဆရာမအနေနဲ့အတွေ့အကြုံတွေအထဲကပေါ့နော်မျှဝေပေးပါဘသူတွေမှာပို့ပြီးတော့ဖြစ်လိဖြစ်ထားရှိလဲဘလို့လူတွေမှာဒီဝေဒနာပို့ပြီးတော့ခံစားရလဲပေါ့နော်အဲ့ဒါလေးလည်းသိချင်ပါရှင်ဟုတ်ကဲ့ဒီလိုမျိုးကလေးမရတယ်ဆိုတာတကယ်အဖြစ်များတယ်ပေါ့နော်ဇုံတွဲတွေမှာအဖြစ်များတယ်အဲ့ဒါဆိုတော့တနည်းကြော်ရက်ထိဒီကလိုချင်တော့ဟိုကလေးရောင် try နဲ့အမရဘူးဆိုရင်ဒီတာဖွားမီရက်တွေနဲ့တိုင်ပင်နေပေါ့နော်တိုင်ပင်တဲ့အခါမှာသူကစစ်ဆေးမှုတွေလုပ်ရတယ်အမျိုးသားတွေဆိုရင်တုပ်ပိုးစစ်ဆေးတယ်ဟော်မုန်းစစ်ဆေးတယ်ပြီးတော့ကြတော့ဓာတ်ရောင်ကြီးပေါ့နော် ultrasound ရိုက်တာတွေ MRI ရိုက်တာတွေပြီးတော့ခုနပြောမျိုးရိုးတွေမျိုးရိုးစစ်တာမျိုးတွေလုပ်ရတယ်ဒီတစ်ဖက်ကလည်းအမျိုးသမီးဆိုရင်တာဥကျွေလာမကျွေလာကိုစစ်တာမျိုးလုပ်ရတယ်ဟော်မုန်းစစ်ဆေးမှုတွေလုပ်ရတယ်ပြီးတော့ဒီတအိမ်ကိုပေါ့နော် ultrasound နဲ့ရိုက်ကြည့်တာမျိုးလုပ်လို့ရတယ်ပေါ့နော်ဒီအဲ့ဒါဆိုရင်ဘယ်သူတွေကပို့ဖြစ်လဲဆိုတာမရှိဘူးသူက50ရာခိုင်နှုန်း50ရာခိုင်နှုန်းအမျိုးသားကြောင့်ဒီကလေးမရတာ50ရာခိုင်နှုန်းအမျိုးသမီးကြောင့်ကလေးမရတာ50ရာခိုင်နှုန်းဖြစ်တဲ့အတွက်ကြောင့်မလို့ဒါအခုဆိုရင်ခစ်ပေါ်ဟိုပေါ့နော်ကုတုံးနေလည်းရှိတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ကုတုံးနေနဲ့ကုတာတယ်ဆိုရင်တော့ကလေးရရှိနိုင်တာဖြစ်ပါတယ်ဟုတ်ဟုတ်အဲ့တော့ဟိုဒီဆိုလဲဒီနေ့စကားလေးကိုခြုံပြီးပြောရင်တော့ဒီတစ်နှစ်လောက်မှာမှ try ကြည့်မယ် try ကြည့်လို့မှအဆင်မပြေဘူးဆိုရင်တော့တက်ကျွမ်းနဲ့ဒီမီးရဲ့အထူးပူတွေနဲ့ဖြည်းဖြည်းတိုင်ပင်ပြီးတော့ဆောင်ရွက်လို့ရှင်တော့ပို့အဆင်ပြေသွားမယ်လို့ထင်ပါတယ်လေရောအဲ့တော့ဒီနေ့ season လေးမှာဆိုလို့ရှိရင်ကလေးမရတာနဲ့ပတ်သက်ပြီးတော့အာဒါအရင်ကိုကိုတိုင်းကတော့ဂယူဆိုင်ပို့တော့လိုအပ်ပါတယ်ပြီးတော့ဒါအပြင်ပေါ့เนาะအဲ့တော့ကလေးတယောက်ကိုအကယ်၍ကိုကယူဖို့အတွက်ကိုရဲ့ဇုံတွဲချားထဲမှာဂတိကဘတ်တွေရှိသွားပြီဆိုလို့ရှိရင်တော့အဓိကအကောင်းဆုံးကတော့ဗဟုသုတတွေရှိဖို့အတွက်ဒါလေးတွေနဲ့ပတ်သက်ပြီးတော့လေ့လာထားဖို့လည်းလိုအပ်ပါတယ်အဲ့တော့ဒီနေ့ဆိုလို့တင်ဆက်ပေးခဲ့တာကတော့ကျောင်းမကြီးညံစန်း season ပဲဖြစ်ပါတယ်ကျောင်းမကြီးညံစန်း season ရဲ့တင်ဆက်မှုကတော့အပတ်စဉ်တိုင်းရဲ့တင်းနှလာနေပြီးတော့တောက်ကြနေအထိမှာ9ရက်တိတိတင်ဆက်ပေးနေတဲ့ season တစ်ခုပဲဖြစ်ပါတယ်ရှင်အင်္ဂါပုတ်တဟုနဲ့ကြာသာပတိနေ့ဒီမှာဆိုလို့ရှိရင်တော့အခုလိုမျိုးဗဟုသုတတွေကိုဝင်းမြတင်ဆက်ပေးနေတာဖြစ်ပြီးတော့အပတ်စဉ်တိုင်းရဲ့တောက်ကြနဲ့တနင်္လာနေ့မှာဆိုရင်တော့ညံစမ်းမိကွန်းအစီအစဉ်ကိုတင်ဆက်ပေးနေတာဖြစ်ပါတယ်ညံစမ်းမိကွန်းအစီအစဉ်မှာပါဝင်ခြင်းနဲ့ဆိုလို့ရှိရင်တော့မေးထားတဲ့မိကွန်းနေနဲ့အတူတူဒါဖုန်းနံပါတ်39939331ကို SMS စာတို့တစ်ခုတည်းပို့ပို့ပြီးတော့ပါဝင်လို့ရပါတယ်ရှင်တခြားနည်းလမ်းတွေဖြစ်တဲ့ဖုန်းခေါ်ပြီးတော့ဖြေဆိုတာမျိုးတွေ Messenger နေပြီးတော့ဆက်သွယ်ပြီးတော့ဖြေဆိုတာမျိုးတွေကလုံးဝအကျုံးဝင်တာမဟုတ်တဲ့အတွက်သတိထားစီလိုပါတယ်ရှင်အဲ့တော့ဒီနေ့အစီအစဉ်လေးမှာပရိသတ်တွေအားလုံးနဲ့အတူရှိနေပြီခဲ့ဆရာမလည်းကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ဒီကျမညံစံအစီအစဉ်ကိုကြည့်နေတဲ့ပရိသတ်များအားလုံးလည်းကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ပရိသတ်များအားလုံးပဲကျမပျော်ရွှင်လှပါရည်နေရတဲ့ကိုပိုင်ဆိုင်နိုင်ကြပါစီရှင်။